အားကစားလုပ်တာများပြီးရိုးစစ်တွေနာကျင်ကြိုက်ခဲနေလား။အသက်ကြီးလာတာနဲ့မြဒုနာခါနာကောက်နဲ့လေးဗန်နာတွေကြောင့်ရိုးစစ်နာကျင်ရောင်ရမ်းလို့စိတ်ညစ်နေလား။ GNC က Twin Flash မှာပါတဲ့ဂလူကိုစမင်းကရိုးနှုတ်များမပြတ်စင်းအောင်ကာကွယ်ပေးပြီးပြတ်စည်းသွားတဲ့ရိုးနှုတ်များကိုပြန်လည်တိဆောက်ပေးတဲ့ Contracting ရဲ့ရိုးစစ်နာကျင်မှုကိုတတ်တာစေတဲ့ MSM နဲ့ကုန်ခန်းသွားတဲ့ရိုးရင်းချင်းစီတွေပြန်လည်ဖြည့်တင်းပေးတဲ့ Hyaluronic Acid တို့ပါဝင်တဲ့အတွက်နေ့စဉ်ပုံမှန်တောက်သုံးခြင်းဖြင့်လှုပ်ရှားမှုတိုင်းဟာအရင်ထက်ပိုပြီးတွက်လက်ပေါ်ပါနေမှာအသေးချာပဲပေါ့နော်။ The best supplement for your bone and joints.ဒီအားလေးအားလေးအောင်မြင်ခုခုဒါဟိုရုပ်ရှင်ရောအောင်မြင်သွားလို့ဒါကိုကဟိုဟင်းချနိုင်မှာပေါ့နော်အမားတို့စလုပ်တဲ့အခါကျတော့ဒါကြီးကဒီ digital cinema ဆိုတာကြီးကမကြားလည်းမကြားဘူးသူကလူတွေဝယ်ကြည့်ပါမလားအမားတို့ဘလောက် marketing မဲ့လို့လို့လူတယောက်ကသူ့ပုံလေးကနေတစ်ထောင်ပေးပြီးတော့ဒီကားကိုဝယ်ကြည့်မှရတာလीနော်အဲ့တော့ပေးသက်ကရောလက်ခံပါမလားပေးသက်ကဟိုသုံးပါမလားပေါ့ဒီလားရုပ်ရှင်ရောမှာရှိရတဲ့ feeling နဲ့ဒီမှာရှိရတဲ့ဟာနဲ့မတူတဲ့အခါကျတော့သူတို့ดาวลบมาล่ะพี่ล่ะโหเวจิบมาล่ะสวยล้าดิล้าดิมาอายี้แม้อม้าโหมาดอกดิอายี้ขึ้นตาบ่เนาะเออริสก์ก็เลยยังยาเลยโหแต่โหเป้ตะเตียก็เลยตะเกเรกูเลยโหยุชเซสกาดิเลยฉิบาเลยพี่ว่ากูเป้เซนเนี่ยเมสเสจก็ตื้อติเลยบ่กูผอกแต่นั้นอ๋อเลยไล่ด่าเลยตัวจังบ่รู้อม้าโหว่ากูพี่ว่าฉิ่นแน่ป่ะเลยကြတော့ဒီ smart online ရုပ်ရှင်မှာတင်မဲ့ရုပ်ရှင်ကားတွေပေါ့နော်အခုဒီရုပ်ရှင်ကားပေါ့150ကျော်ဟိုတင်နေတာပေါ့နော်အဲ့လိုမျိုးဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့အမားတို့ကတော့လေဟိုပြောမယ်ဆိုလို့ရှိရင်အမားတို့ကြီးပဲလေဆုံးဖြတ်ရတဲ့အခါကျလို့ရှိရင်အမားညွှန်းနေတဲ့ဖြစ်ပါမှာဆိုရတဲ့ကြောင့်အစီရောက်ရလို့ပြီးတော့ပဲဒါတို့ကုညီပေးရပေါ့နော်အာကုညီပေးပြီးတော့တို့ဆုံးဖြတ်ပေးရတဲ့အခါကျလို့ရှိရင်အမားတို့တော့လည်းပို့ပြီးတော့အဆင်ပြေတယ်ဒါကြောင့်မလို့အစီရောက်နဲ့လာပြီးတိုင်နေဆွေးနွေးရပါတော့မတော်ကဟိုတော့ဒီ smile မလေးကိုဖွင့်လိုက်တာပေါ့เนาะလိုက်တာမှာဖွင့်တယ်အခုဒီလိုဖြစ်ရင်အမြောက်ကောင်မှာနေရာရှိနေပြီပေါ့เนาะအမြောက်ကောင်မှာဖွင့်မယ်ကြောက်ရောင်းမှာဖွင့်မယ်ဒီကြိုင်ထဲမှာရှိနေတယ်ပေါ့အာပိဋကတ်တွေဒီ smile တွေရတယ်ပုပ္ပစ္စည်းကိုလာကင်ခြင်းနဲ့ဒါတင်နေတဲ့ခါကျတော့ရှင်ဟိုပစ္စည်းတွေကရမ်းညားပြီးတော့ပေါ့လေဟိုကိုရွေးချယ်ရတာလေဟိုဘယ်လိုဖြစ်နေလဲဆိုတော့ item တစ်ခုတည်းကိုပဲအများကြီးလို့ဖြစ်နေတဲ့ဟာမျိုးတွေကြောင့်အမတို့က picture လေးစီစဉ်နေတာပေါ့เนาะအဲ့အားလုံးနဲ့အဆင်ပြေအောင်လို့လုပ်နေတယ်အခက်အခဲတွေကတော့ဗာလဲဆိုတော့အော်ဒီ convenience store ရာနေရာလေးမှာလည်းရှိနေတယ်ပေါ့နော်အမကကြတော့အာရှိနေတဲ့သားနဲ့ပညာနဲ့မတူပါဘူးလို့စဉ်းစားရတာပေါ့နော် idea တွေပညာနဲ့မတူပါဘူးစဉ်းစားရတဲ့ခါမှာတော့ challenge တွေတော့များတာပေါ့အော်ဖြစ်နိုင်ပါမလားဆိုတဲ့ဟာမျိုးလေးပေါ့အားကြောင့်မလို့အမတို့ကဒီ digital smile မဆိုတဲ့ဟာလေးအရင်ဆုံးမှကြတာပရင်းနေတိုင်းမှာလုပ်တယ်ပေါ့နော်အဲအဲ့အားလေးကအောင်မြင်လာတဲ့ခါမှာဒီ physical ကိုလည်းအမတို့ပြန်ပြီးတော့လုပ်နိုင်သွားတာပေါ့နော် sign တကယ်ဖွင့်တဲ့အခါကျတော့တကယ်ဒီကလာဆိုတာဟုတ်ပထမဆုံးဆိုင်ကြီးမှာစတင်ရောလဲလူတွေလည်းတကယ်အပိတ်ကြတဲ့ခါကျတော့ကိုလည်းကိုအားရှိတာပေါ့နော်အခုဆိုလို့ရှိရင်ကိုလုတ်သမျှလေးတွေကိုဒီပေးသက်တွေကလည်းအကုန်လုံးလိုက်ပြီးတော့လေဟိုပါဝင်ပေးနေလို့ဖြစ်နေရတယ်ဘာအဲ့တကြောင့်မို့လို့အခုအများကြီးရတယ်ဟုတ်အခုတော့တော်ဟိုမလှမပါပဲစားတော့နေပေါ့နော်ခရစ်စမတ်ကိုအကြောင်းပြလိုက်ဟိုပါအကြောင်းပြလိုက်အာဒါမဲ့ဒီ covid ဖြစ်တဲ့ဆိုတော့အမတို့စမ်းမကြီးကိုလိုက်စားရတော့မယ်ဆိုတော့အဖြစ်ပြတော်တော်လေးကိုကြည့်ပါပေါ့နော်ဟိုစမ်းမမှာချမ်းလာမယ်ဆိုတော့သိလာတယ်ပတ်စံဘယ်လောက်ကြည့်လဲကြည့်ဟိုနေ့နေရကြောက်တယ်ဖြစ်လာတဲ့ဆိုတော့ဒီအခုချိန်မှာတော်တော်ကြောက်တော့အမတို့ဒီသားလေးလုံးပေါ့နော်တမူသားလေးလုံးဒီစမ်းမကြီးကိုတော့အခုနောက်ပိုင်းတော်တော်လေးကိုအလေးထားလာကြပါတယ်